အားလုံးမင်္ဂလာပါကျွန်မနာမည်ဒေါက်တာဝင်းခိုင်ပါပြည်သူ့ကျန်းမာရေးအထူးပြုဒုတိယအခုဖြစ်ပါတယ်ကျွန်တော်ဒုတိယဆိုင်ရာအသိပညာတွေ statistics တွက်ချက်ခြင်းဆိုင်ရာအသိပညာတွေကိုဝေမျှပေးပြရှိပါတယ်ကျွန်တော် Jamovi နဲ့ statistics တွက်တာကိုကျွန်တော်ဝေမျှပေးခဲ့တာဒီနေ့ကျွန်တော်ဝေမျှပေးခြင်းနဲ့အကြောင်းအရာတွေကတော့ t-test ပါအဲ့တော့t-test အားလုံးသိတဲ့အတိုင်း t-test ကကျွန်တော်တို့3မျိုးရှိတယ်ဒီနေ့ကျွန်တော်ဝေမျှခြင်းနဲ့ t-test ဒီone simple t-test ပါ one simple t-test ဆိုဘယ်ချိန်သုံးမှာပဲပေါ့နော်ဘယ်ချိန်သုံးမှာပဲဆိုရင်ကျွန်တော်တို့တွက်ချက်ခြင်းနဲ့ဒီကဏ္ဍပေါ့နော်ကဏ္ဍတစ်ခုဒီကိန်းကဏ္ဍတစ်ခုဒီကျွန်တော်က mean တွက်လို့ရတဲ့နော်ကိန်းကဏ္ဍတွေဆိုရင်ကျွန်တော်ကတွက်လို့ရတယ်mean တွက်လို့ရမယ်ဆိုတဲ့အတွက်ကျွန်တော်ရဲ့နော်ဒီတွက်ခြင်းနဲ့ test variable ဟာcontinuous variable ဖြစ်ရမယ် interval or ratio scale နဲ့เนาะကြိုက်တာဖြစ်လို့ရတယ် continuous scale ဖြစ်ရင်ကျွန်တော်တို့တွက်လို့ရတယ်အဲ့မှာကျွန်တော်တို့ one simple t-test ကိုတွက်ပြီးရှိပါပြီကျွန်တော်တို့သိပြီးသားပေါ့เนาะ known hypothesis ပေါ့เนาะ known or hypothesized value တစ်ခုနဲ့ကျွန်တော်တို့ရဲ့population ပေါ့ data ကောက်ရတဲ့ population ကကွာခြားမှုရှိသလားဆိုတာကိုကျွန်တော်တို့ကသိချင်တဲ့အချိန်မှာကျွန်တော်တို့ကတွက်ပါတယ်အဲ့တော့ one simple t-test ကတော့ parametric test ဖြစ်တယ်အဲ့တော့ parametric test ဖြစ်တဲ့အတွက်သူ့မှာ assumption တွေရှိတယ်အဲ့တော့ number 1 assumption ကတော့ခုနကျွန်တော်ပြောခဲ့တဲ့ဒီကို sensitive variable continuous ဆိုဖြစ်ရမယ် and then ကျွန်တော်ရဲ့ test တွေเนาะဒီ score on the test ပေါ့ဒီ continuous ကဏ္ဍတွေကတယောက်နဲ့တယောက်က independent ဖြစ်ရမယ်ပေါ့เนาะ observation တစ်ခုနဲ့တစ်ခုဆက်ဆက်မှုမရှိရဘူး and then random sample ယူထားတာဖြစ်ရမယ်နောက်အရေးကြီးဆုံးကတော့ကျွန်တော်တို့စစ်ကိုဆေးရမှာဒီ normal distribution assumption ကျွန်တော်က meet ဖြစ်ရမယ်ပေါ့เนาะဒီ assumption လေးချက်နဲ့ကိုက်ညီမှလာပြီကျွန်တော်ရဲ့ one simple t-test ကသုံးလို့ရမှာဖြစ်ပါတယ်အဲ့တော့တကယ်လို့ဒီ assumption တွေတစ်ခုညှိခဲ့ပဲဆိုရင်တော့ကျွန်တော်တို့ဒီ non parametric test ကိုပြောင်းပြီးတော့တွက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကို Jamovi နဲ့เนาะဘယ်လိုတွက်ရမလဲဆိုတာလေးကိုကျွန်တော်တွက်ပြပါမယ်အဲ့တော့ကျွန်တော်ဒီ Jamovi မှာเนาะကျွန်တော်ဒီ Excel SPSS file မျိုးเนาะကျွန်တော် import ကျွန်တော်လုပ်ပါမယ်SPSS file မျိုးကျွန်တော်ရဲ့ဒီ video မှာကျွန်တော်ပေးထားပါတယ်video အောက်မှာ description မှာကျွန်တော်ဒီ one simple t-test ဆိုရယ် SPSS เนาะ data လေးကျွန်တော် import လုပ်လိုက်ပါမယ်အဲ့တော့လုပ်လိုက်တဲ့အခါမှာဒီမှာ school เนาะ variable တစ်ခုဝင်လာပါတယ်ဒီ variable ကိုကျွန်တော်ကเนาะကြည့်မယ်ကျွန်တော်မလိုချင်တဲ့ variable ကိုခဏပြီးကျွန်တော်ကဖြတ်လိုက်မယ်ပေါ့เนาะပြီးရင်ကျွန်တော်ရဲ့ဒီ data ကိုကြည့်မယ်ဆိုရင်ဒါ schoolနော် variable ဖြစ်တယ်ဒီမှာပေပန်းပုံစံရှိတဲ့အတွက်ဒါ continuous variable တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ဒီကြည့်ပါရင် observation အယောက်40ရှိတယ်ဒီ sample size အယောက်40ဒီကျွန်တော်ကနော် population ထဲမှာအယောက်40ကိုကျွန်တော်ကောက်ထားတာပေါ့အဲ့တော့ဒီ data set ရဲ့တူသိခြင်းတဲ့အကြောင်းအရာတော့เนาะကျွန်တော်ရဲ့ depression score ပေါ့ကောက်ရမယ်ပြီးအယောက်40ရဲ့ depression score ဟာ normalနော် normal ကျွန်တော်တို့အာမန်လူတယောက်ရဲ့ score ထက်နှိမ့်နေပါမြင့်နေပါပေါ့နော်အဲ့ဒါကိုသူသိကျင်တယ်အဲ့တော့ normal depression score ကဥပမာ4ကြဆိုကြပါဆို4ဆိုကြပါဆိုနော်အဲ့တော့4ဆိုရင်အဲ့4အောက်နှိမ့်နေတာလားမြင့်တာလားပေါ့အစပြင်အဲ့ဘက်မျိုးကျွန်တော်တွက်ချက်ခြင်းတဲ့အခါမှာကျွန်တော်ကဒီ one simple ဒီကိုတုံးပါတယ်အဲကြောင့်ကျွန်တော်ကနော် hypothesized mean value ပေါ့နော် hypothesized ခုဒီ case မှာဆိုရင်ကျွန်တော်ကနော် depression scoreနော် hypothesize လုပ်တာတော့4ပေါ့ဘောကတော့ normal value ပေါ့နော် normal value 4တဲ့နှိမ့်ပါမြင့်ပါကျွန်တော်တိချင်တာပေါ့နော်ဆိုတော့အဲ့လိုချိန်မျိုးမှာကျွန်တော်ကတွက်ပါပြီအဲ့တော့ဒီ score ကိုကျွန်တော်ကနော်ဒီdata ကိုပြင်ဆင်ပြီးတဲ့အခါမှာပေါ့နော်အဲ့တော့ one simple t-test ရဲ့ data ကတော့ရှင်းနေကျွန်တော်1 column ပဲရှိမယ်ပေါ့နော် one simple ပဲဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ကျွန်တော်တွက်ရင်ကျွန်တော် analysis ထဲကိုကျွန်တော်ဝင်ရမယ်ဒီမှာ t-test ဆိုတာကျွန်တော်ရဲ့ဒီ Jamovi တွင်းကလေးကနော်ပါပြီးရရှိရဲအဲ့တော့ဒီ t-test မှာ3မျိုးရှိရဲအခုကျွန်တော်ပြောနေတာ one simple t-test ပေါ့အဲ့တော့ one simple t-test ကိုရွေးလိုက်တာမျိုးကျွန်တော်တွက်ချင်တဲ့နော်ကျွန်တော်ရဲ့ test score ကိုကျွန်တော် dependent variable ကိုကျွန်တော်ထည့်လိုက်ရမှာဖြစ်ပါတယ်အဲ့တော့ဒီ dependent variable ဒီ continuous ဖြစ်ရမယ်လို့ပြောထားတယ် independent ဖြစ်ရမယ်လို့ပြောထားတယ်
random sample ဖြစ်ရမယ်လို့ပြောထားတယ်เนาะဒါပြတော့ကျွန်တော်ကဘာနဲ့ပဲစစ်ရမယ်ဆိုတော့ manually ပဲစစ်ရမှာပေါ့เนาะနံပါတ် 4ကတော့ကျွန်တော်က test နဲ့ကျွန်တော်စစ်လို့ရတယ်ပေါ့เนาะကျွန်တော်ခုထည့်လိုက်တဲ့အချိန်မှာထည့်ပြီးတဲ့အချိန်မှာကျွန်တော်တို့ကเนาะဒီ one sample test ရဲ့အဖြေကိုဒီမှာဖော်ပြပေးနေပြီပေါ့เนาะဒါပေမဲ့ကျွန်တော်တို့ကကိုယ့်ရဲ့ assumption ကိုပြန်စစ်ရမယ်ကိုယ့် assumption ဒီ test value ပေါ့เนาะ test value ကြီးကျွန်တော်ကဘာမဲ့ဒီ2တပါးစစ်ပါမယ်ဆိုတော့4ပေါ့နော်4နဲ့2တပါးလို့ကျွန်တော်စစ်တာပေါ့အဲ့တော့ကျွန်တော်ဒီ test value ကို4နဲ့2တပါးစစ်တယ်နော်ဒီအဲ့လိုမျိုးကျွန်တော်ဒီ alternative hypothesis ဒီနော်အဲ့လိုမျိုးပြောင်းသွားမှဒါကျွန်တော်မှန်ကန်တယ်ပေါ့နော်အဲ့တော့ဒီမှာပဲကျွန်တော်ကနော်ဒီ Jamovi ရဲ့ကောင်းတဲ့ချက်ကဒီ1 till 2 till တပြိုင်တည်းစစ်လို့ရတယ်အဲ့တော့ညီပဲမညီဘူးဆိုတော့ဒါ2 till ပေါ့နော်greater than မှာ less than မှာဒါပဲကျွန်တော်တစ်ခါပဲစစ်လို့ရတယ်ပေါ့နော်အခုကျွန်တော်ရဲ့ test ကိုကျွန်တော်ညီပါမညီပါပဲကျွန်တော်စစ်မယ်4နဲ့ညီပါပေါ့နော်ဆိုတော့ဒါကျွန်တော်နံပါတ်1ဒီလောက်ရမှာပြီကိုယ့်ရဲ့ hypothesized value ကိုကျွန်တော်ပေးရမယ်ပေါ့အဲ့တော့တစ်ခါပြီးကျွန်တော် test value ကိုကျွန်တော် difference တွေပါရှာဆိုရင်0တွေပါဖြစ်နိုင်တယ်ဒါဒီကျွန်တော်များပါဖြင့်ကိုယ့်ရဲ့ sample ရဲ့ normal value เนาะအဲ့လိုမျိုးဒါမှမဟုတ် hypothesized value or ဒါမှမဟုတ် known value တခုကိုကျွန်တော်ထည့်ရမှာဖြစ်ပါတယ်เนาะပြီးရင်ကျွန်တော်ကအဖြေထွက်နေပြီbaby မဲ့ပေါ့เนาะဒီအဖြေကိုကျွန်တော်တန်းယူလို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော် assumption စစ်ရเนาะခုနကျွန်တော်ပြောခဲ့တယ်ဘာစစ်ရမလဲဆိုရင် normal distribution assumption ကိုကျွန်တော်စစ်ရအဲ့တော့ normal maybe test ဆိုတာမျိုးကိုကျွန်တော်ဖွင့်လို့ရတယ်နောက်ပြီးရင်ကျွန်တော်ကဒါတော့ test နဲ့စစ်တယ်နောက် QQ plot ဆိုတာတော့ plot နဲ့ကျွန်တော်ကเนาะဘာလို့ရတယ်ကြည့်လို့ရတယ်ပေါ့เนาะအဲ့တော့ QQ plot ရဲ့ interpretation ကတော့အားလုံးသိရတဲ့အတိုင်းကျွန်တော် normal ရှိလို့ရှိရင်ဒီ45 degree line ရဲ့အပေါ်မှာဒီအပြောက်လေးတွေကရှိရမယ်ပေါ့เนาะအခုဆိုရင်တော့ဒါမစိုးဘူးပေါ့ပြောပြရတယ်ဒီမှာတွေးဖယ်ပါပြီက2ယောက်လောက်ပဲရှိတယ်ကျန်မှာတော့เนาะဒီမှာလေး2ယောက်လောက်ရှိရပေါ့เนาะကျန်မှာတော့ဒီ45 degree line ပတ်ပဲမှာရှိရဆိုတော့เนาะ normal ဒီရတော့မစိုးဘူးပေါ့เนาะ Q block ကပြောပြရတယ်test ရတော့ကျွန်တော်ဒီမှာ not significant ပေါ့ကျွန်တော်ဘာစစ်တာလဲဆိုတော့ Shapiro-Wilk test နဲ့ကျွန်တော်စစ်လိုက်တော့ not significant ဆိုတော့ဒါ normal distribution ရှိရဆိုတာကိုကျွန်တော်ကပြနေရပေါ့เนาะဒီကောင် significant ဖြစ်နေ violation of assumption ဖြစ်တယ်လို့ဒီမှာပဲဖော်ပြထားတယ်ဒီမှာမနေဘူးမနေဘူးထို့ကြောင့် normal distribution okay ပဲပေါ့normal distribution okay ပြီ assumption စစ်ဖို့เนาะဒါအဆင်ပြေပြီဆိုရင်တော့ကျွန်တော်ရဲ့အဖြေเนาะထုတ်ရမယ်အဖြေဒီပါကျွန်တော်ဒီမှာ significant ဖြစ်တယ် b value တွေ့တယ် degree of freedom of the test ပြမယ်ပြီးရင်statistics t ရဲ့ value ဒီမှာပြမယ်ပေါ့เนาะတခါပြီးကျွန်တော်ကreport ထုတ်တဲ့အခါမှာကျွန်တော် descriptive เนาะ descriptive လေးကျွန်တော် report ထုတ်ရတဲ့အတွက်เนาะ descriptive เนาะ mean median descriptive ကိုကျွန်တော်ထုတ်ကြတယ်ပုံပြီးနဲ့ကျွန်တော်ဆွဲတာမျိုးရှိနိုင်တယ်တခါပြီးကျွန်တော်က mean difference effect size ပြီเนาะကျွန်တော်ကတွက်ခိုင်းတာမျိုးရှိနိုင်တယ်ပေါ့mean difference ဆိုတော့ကျွန်တော်ရဲ့ hypothesized value 4 y ပြီးတော့ဘယ်လောက်နော်ပြန်မြတွေ့ဖဲနေတယ်ပဲကိုကျွန်တော်ကရှာတာပေါ့နော်ဒီမှာ mean difference ကျွန်တော်ကနော် 0.2နော်77กว่าနေရပေါ့သူ့ရဲ့ CI value ကျွန်တော်ဒီမှာပြတယ်and then effect size နော် effect size ဘယ်လောက်ကြီးတယ်ပဲနော်ဒီကျွန်တော်ရဲ့ကွာခြားမှုကကြီးတမားသေးတမားဆိုတော့ကျွန်တော် effect size နဲ့ကျွန်တော်ကြည့်ရတယ် effect size တွက်တာတော့ Cohen D တွက်တယ်ပေါ့Cohen D ရဲ့formula တော့နော်ဒီ absolute mean difference ဆို standard deviation နဲ့စားလိုက်တာပေါ့เนาะသူရတဲ့ interpretation ကတော့ 0.2 ဆို small 0.5 ဆိုရင် medium 0.8 ဆို large ဆိုတော့ခုဒီမှာရထားတာ 0.3 ဆိုတော့เนาะ medium လောက်เนาะsmall to medium လောက် effect ရှိရပေါ့เนาะဒါကျွန်တော်ရဲ့ဒီ test ကိုရဲ့ကျွန်တော်ရဲ့ဒါJamovi ရပြီးတော့เนาะတွေ့လို့ရတဲ့အကြောင်းအရာတွေဖြစ်ပါတယ်เนาะဆိုတော့ဒါသဘောကJamoviရန်ကောင်းတာဒီကျွန်တော်လိုအပ်တဲ့နော်တွက်ချက်မှုဆိုင်ရာအကုန်ဒီတမျက်နှာထဲမှာအကုန်ပေးထားပြီးတော့နော်ဖွင့်လိုက်ရုံပဲကျွန်တော်ဖြစ်ပါတယ်နော်တခါကျွန်တော်ဘယ်လောက်ထိကောင်းလဲဆိုရင် normal diffusion စားလိုက်လို့ဒါခုက okay နေအောင်နော်မ okay ရင်ကျွန်တော်တခါပဲဒီမှာ non parametric Wilcoxon rank ပါတခါပဲတွက်ပြီးပဲပေါ့နော်ဒါပေမဲ့ဒီအခုဒီ case မှာ Wilcoxon ဖွင့်စရာမလိုဘူးWilcoxon ကျွန်တော်ကြည့်စရာမလိုဘူးပေါ့နော်တကယ်လို့များ normal အဆင်မပြေခဲ့ရင်ဒီမှာ Wilcoxon ကိုဖွင့်လိုက်ရုံပဲ Wilcoxon အဖြေပါတန်းပြီးတော့ယူလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ Jamovi ရဲ့
တွက်ချက်တဲ့ parameter နဲ့ output ပေးပြီးကျွန်တော်ရှင်းပြတာဖြစ်ပါတယ်ပြီးမှကျွန်တော်ဒီ output ကိုကျွန်တော် report writing ရေးရတယ်ဒီအဖြေရေးရတယ်ကျွန်တော်ရဲ့ manuscript တွေမှာကျွန်တော် thesis စာအုပ်တွေမှာခုနအဖြေကိုကျွန်တော်ဘယ်လိုမျိုးအဖြေထုတ်မလဲပေါ့ဆိုတော့ဒါကျွန်တော်အရေးကြီးတဲ့အပိုင်းမှာပဲရှိတယ်ကျွန်တော်ရေးပုံကone simple test run to determine whether depression score is in recruited subject is different to normal ဆိုတော့ 4 ပေါ့4နဲ့ကွာလားဆိုတော့စစ်the defined depression score is 4.0 ပေါ့depression score is normally distributed ကိုကျွန်တော်ပြောတယ် as assessed by Shapiro-Wilk ပေါ့အခါပဲ test နဲ့အတွက်အခါပဲပြောလိုက်တယ် and there is no outlier in the data assessed by QQ plot and then ကျွန်တော် mean depression score ကဒီမှာရထားတဲ့ခဏ 3.7 ပေါ့ကျွန်တော်ဒီမှာဗာမဲကြည့်လို့ရတယ်ဆိုရင်mean depression score ရရှိထားတဲ့ဒီ test ရဲ့ကျွန်တော်ရဲ့ဒီ score အဖြေပေါ့ဒီမှာကျွန်တော်ကြည့်လို့ရတယ်ပေါ့ဒီကောင်လေးကိုကျွန်တော်ဒီဘက်ကိုနည်းနည်းရှင်းပြမယ်ဆိုရင်ကျွန်တော်တို့ရဲ့အဖြေကိုပြန်ချက်ရ okay ဒီလိုဖြစ်ရဆိုတော့ဒီမှာကျွန်တော်ရဲ့အဖြေဒီမှာကြည့်လို့ရတယ်ပေါ့mean depression score ဒီကျွန်တော်က3. something ပေါ့3.72 ရှိရယ်plus or minus standard deviation and then ကျွန်တော်တို့minus ဖြစ်တဲ့အတွက်ဒီမှာ difference minus ဖြစ်တဲ့အတွက် lower than လို့ကျွန်တော်ပြောလိုက်တယ်ပေါ့and statistical significant ဖြစ်သလားဆိုရင်ကျွန်တော်ဒီမှာ p value ကိုကျွန်တော်ကြည့်ရယ် statistical significant ဖြစ်တယ်ပြီးရင်ကျွန်တော်တစ်ခါလေကျွန်တော်ရဲ့ဒီသူ့ရဲ့ t value ရဲ့သူ့ရဲ့ p value ရဲ့သူ့ရဲ့effect size ရဲ့ပါကျွန်တော်တစ်ခါလေ report ရဲ့မှာထည့်ပြီးတော့ရေးဖို့ရပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ mean difference ရဲ့ upper lower ပဲကျွန်တော်ဒီမှာ upper lower ထည့်ပြီးတော့ CI နဲ့ဖော်ပြမယ်ရတယ် and ဒီeffect size ကိုပဲ CI ဖော်ပြခြင်းပဲရပါတယ်ကျွန်တော်ရဲ့ဒီ reporting မှာကျွန်တော်ရဲ့ရေးသားပုံရေးသားများဒီတိုင်းကြီးကျွန်တော်ရေးသားရတယ်ပေါ့ဆိုတော့ကျွန်တော်ဒီနေ့အားလုံးကို share ပေးခြင်းနဲ့ one simple test အကြောင်းဖြစ်ပါတယ်အခုကျွန်တော်တွက်ပြပေးသွားတဲ့Jamovi နဲ့ one sample test တွက်တာပုံreport ရေးပုံရေးသားနေပြီကျွန်တော်ထင်ပါတယ်ဒီကကြည့်ရှုနေတဲ့video ကြည့်နေတဲ့ပစုံတရားရရှိသွားမယ်လို့ထင်ပါတယ်ကျိုးရှိရဆိုရင်ကျွန်တော်ဒီ comment မှာပဲရပါမယ်ဆိုတော့ရေးပေးပါ and then ကိုယ့်ရဲ့တငယ်ချင်းတယောက်ကပဲအကျိုးရှိစေနိုင်တယ်ဆိုရင်ဒီ video ကို share ပေးလို့ရပါတယ်ကျွန်တော်ဆက်လက်ပြီးတော့ဒီ test ရဲ့ကျန်တဲ့ဒီindependent test dependent test အကြောင်းတွေဆက်ပြီးတော့ပြောပြပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို like and share လုပ်ထားပေးနိုင်ပါတယ်ပျော်ရွှင်ချမ်းမြေ့ွယ်ပျော်ရွှင်ွယ်နေ့ပြီးပိုင်ဆိုင်နိုင်ကြပါစေအားလုံးကျေးဇူးအထူးတင်ပါတယ်